မမီးရဲ့ပိန်ဥစီပြန်ရေချမ်းချက်တဲ့နည်းလေးပါရှင်ပိန်ဥလေးလုံးဝဲလာတယ်သူ့ကိုရေမစေးခင်မအခွံထွာမေရေမစေးဘဲအခွံထွာလို့ရှိရင်ချွဲတာသက်သာတယ်အခွံကိုပားပါးလေးရှက်ပြီးတော့နှွာရင်လေချွဲတာသက်သာမယ်ပိန်ဥကိုရေစေးပြီးတဲ့အခါကိုလိုဂျင်နဲ့အရွယ်လေးတွေတုံးမှာမေရေစေးနေတုန်းမှာတဒိထားမိတယ်ပိန်ဥကချွဲမလာဘူးအဲ့ဒါဖြစ်နိုင်ခြေရှိတာကအခွံကိုပားပါးလေးရှက် လွာတာကြောင့်လည်းဖြစ်နိုင်နေတယ်။နောက်ပင်ဥကတွေ့ပြီးတော့ရင့်တာကြောင့်လည်းဖြစ်နိုင်ပါမာတဲ့။အခုဒီမှာှီးနေတော့မှလည်းတတိထားမိနိုင်ပါရဲ့။အချွဲဒီအစီဒီထွက်မလာဘူး။တော့ပင်ဥကိုကိုလိုချင်တဲ့ရွယ်လေးတွေှီးပြပြီးဆိုတော့ဟင်းချက်ဖို့အတွက်ပြင်မယ်။ဒါကကြက်သွန်နီကို၄တောင်းတုံးလေးတွေှီးထားတာ။ငရုတ်သီးစိမ်းကိုနှစ်ချမ်းခွဲထားတာ။နနမြင်းကတော့နောက်ဆုံးမှခတ်ဖို့ခက်ချမ်းချမ်းလေးှီးထားတယ်။ပစွန်ကဟင်းခတ်အနေနဲ့၃လေးကောင်လောက်ထည့်ပါမယ်။ချက်မိတ်အိုးထဲမှာစီထည့်တယ်။ စီပူလာရင်ချက်တော်နေတဲ့ငွေသီးစင်းကိုအတူရောပြီးစီတတ်မယ်။စနွေးမှုလေးနေနေထဲမယ်။ချက်တော်နေတဲ့ငွေသီးစင်းကိုအခုလိုမျိုးစီပူထိုးပြီးစီတတ်တဲ့အခါလေသူထွက်လာတဲ့အနံ့လေးကတချို့ဟင်းတွေနဲ့တော်တော်လိုက်ဖက်တယ်။အခုပင်းဟူဟင်းနဲ့လည်းလိုက်ဖက်တယ်။အဲ့တော့ချက်တော်ကြီးကအဲ့လိုအနေထားလောက်တွေးလာပြီးဆိုရင်ချက်တော်ဖြူစီတတ်နှစ်ထည့်တယ်။မမြဲချက်တော်ဖြူကိုအမြဲစီတတ်ထားတယ်။ငပိစိမ်းစာအနှစ်ကလေးထည့်တယ်။အဲ့ဒါနဲ့အားလုံးရောမွှေပြီးစီတတ်ရင်မွှေးတက်လာတာပဲ။ ပြန်လို့ရှိရင်ဒါပစွန်ပစွန်လေးငါးကောင်လောက်ပဲထဲမယ်ဟိုဟင်းခတ်အနည်းငယ်ပဲထည့်တာပစွန်ကလေသူ့ရဲ့မှွေးရင်းနဲ့ကအခွန်ပါရှိတာအခုအခွန်ကိုပါထည့်ချက်ထားတယ်အဲ့ဒီစီတက်နေတော့မှငါပြိနဲ့ရောပြီးတော့မှွေးပြီးတက်လာတာပဲစားနေကျသားမုံလေးထည့်လိုက်တယ်အဲ့တော့နည်းနည်းတွေ့အောင်ထက်စီတက်ပြီးတော့မှအခုပင်ဥလှိထားတာလေးတွေထည့်တယ် ပိန်းဦးကလေဒီမှာမမီးကမချက်တာကြတော့သတိမိပြီးတော့ໝွှ ઈ လိုက်မိတယ်အမှန်ကတော့အဲ့လိုမໝွှ ઈ သင့်မဲနဲ့ဥကိုပဲ깟ပြီးတော့ှိပေးတင်တယ်အခုလိုໝွှ ઈ လိုက်လို့ຊင်ရင်အဲ့လိုခြွဲတတ်တဲ့အစာစာတွေကအဲ့လိုໝွှ ઈ ပေးလို့ຊင်ရင်ပို့ပြီးခြွဲလာတတ်တယ်だပေမဲ့မမီးကກັນກ້ອງချင်တော့လေဒီပိန်းဦးကຢင့်လို့လားမသိဘူးမခြွဲတော့ဘူးຢင်နည်းຈက်ໆສູດາလေးເຮັດແມະအဖုံးເອົပြီးတော့ချက်ပေးແມະສູລາບີ້ສອນတော့ມີຊုံလိုက်တယ် နာမည်လောက်ကြာတဲ့ခါကျတော့ဒီပိန်ဥလေးကိုစမ်းကြည့်တယ်နူဘီလားလို့မနူးသေးဘူးနည်းနည်းမှနေသေးတယ်ဒါကြောင့်မလို့နောက်ထပ်3မိနစ်လောက်ဆက်ချက်တယ်ကိုတိုက်တဲ့အနေအားလောက်ပိန်ဥကနူဘီဆိုလို့ရှိရင်နောက်ဆုံးမှငိစိစိလေးအုပ်မယ်နောက်နနတ်မြင်လေးအုပ်မယ် ခုဆိုရင်အ යන් မွေးနေတဲ့ပင်းဥစီပြန်ရေချမ်းဟင်းလေးတုံးဆောင်မှုအတင်ဖြစ်ပါပြီ။အညာငွေတီးထောင်းလို့ပေပုတ်ကြော်တို့လည်းလိုက်ဖက်ပါတယ်ရှင်။ပင်းဥဟင်းနဲ့စားကောင်းပါစေ။တော်လှန်ရေးကြီးလဲအောင်ပါစေ။